ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး1ခန်းငယ်1မှ4ရှေးဥစွာကပင်ဖြစ်၍ငါတို့သည်ကိုယ်တိုင်ကြားလျက်ကိုယ်မျက်စိနှင့်မြင်လျက်စေ့စေ့ကြည့်ရှု၍လက်နှင့်စမ်းသပ်ခဲ့ပြီးသောအရာဒီဟုသောအသက်ရှင်သောနှုတ်ကပတ်တော်နှင့်ဆိုင်သောအရာကိုသင်တို့အားပြသကြ၏ထိုအသက်သည်ထင်ရှားခဲ့ပြီငါတို့လည်းမြင်ရကြပြီခမည်းတော်နှင့်အတူရှိဘူး၍ငါတို့အားထင်ရှားခဲ့ပြီးသောထိုထာဝရအသက်ကိုငါတို့သည်သင်တို့အားသက်သေခံ၍ပြသကြ၏ငါတို့သည်ခမည်းတော်နှင့်၎င်းသားတော်ယေရှုခရစ်နှင့်၎င်းမိဿဟာယဖွဲ့ရသည်ဖြစ်၍သင်တို့သည်ငါတို့နှင့်မိဿဟာယဖွဲ့စေခြင်းငှါငါတို့ကြားမြင်ရသောအရာကိုသင်တို့အားပြသကြ၏သင်တို့၏ဝမ်းမြောက်เสียအကြောင်းစုံလင်စေခြင်းငှါလည်းဤအရာများကိုငါတို့သည်ရေးလိုက်ကြ၏အငယ်9မှ10ထိုနှုတ်ကပတ်တော်၌ငါတို့သည်ကြားရ၍သင်တို့အားပြသသောတရားစကားဟုမူကားဘုရားသခင်သည်အလင်းဖြစ်တော်မူ၏ဘုရားသခင်၌မှောင်မိုက်အလင်းမရှိငါတို့သည်ဘုရားသခင်နှင့်မိဿဟာယဖွဲ့ပြီဟုဆိုလျက်ပင်မှောင်မိုက်၌ကျင်လည်လျင်သစ္စာတရားကိုမကျင့်မှုသာကိုသုံးသောသူဖြစ်ကြ၏ဘုရားသခင်သည်အလင်း၌ရှိတော်မူသကဲ့သို့ငါတို့သည်အလင်း၌ကျင်လည်လျင်အချင်းချင်းမိဿဟာယဖွဲ့ခြင်းရှိကြသည်ဖြစ်၍ဘုရားသခင်၏သားတော်ယေရှုခရစ်၏အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုဆေးကြောတော်မူ၏ကိုယ်အပြစ်မရှိဟုငါတို့သည်ဆိုလျင်ကိုလှည့်ပြားကြ၏ငါတို့၌သစ္စာတရားမရှိကိုယ်အပြစ်တို့ကိုဖော်ပြတောင်းပန်လျင်ငါတို့အပြစ်များကိုလွှတ်၍ဒုစရိုက်ရှိသမျှနှင့်ကင်းစင်စေခြင်းငှါဘုရားသခင်သည်သစ္စာတရားနှင့်၎င်းဖြောင့်မတ်ခြင်းတရားနှင့်၎င်းပြည့်စုံတော်မူ၏ဒုစရိုက်ကိုမပြုပြီဟုငါတို့သည်ဆိုလျင်ဘုရားသခင်ကိုမှုသာအပြစ်တင်ကြ၏နှုတ်ပတ်တော်လည်းငါတို့၌မရှိရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး2အငယ်1မှ6ချစ်သားတို့သင်တို့သည်ဒုစရိုက်ကိုမပြုစေခြင်းငှါဤအရာများကိုသင်တို့အားငါရေး၍ပေးလိုက်၏တစုံတယောက်သောသူသည်ဒုစရိုက်ကိုပြုမိလျှင်ဖြောင့်မတ်တော်မူသောအရှင်ယေရှုခရစ်တည်းဟူသောငါတို့အမှုဆောင်သခင်သည်ခမည်းတော်ထံ၌ရှိတော်မူ၏ထိုသခင်သည်ငါတို့၏အပြစ်မကလောကီသားအပေါင်းတို့၏အပြစ်ဖြေစေအကြောင်းဖြစ်တော်မူ၏ထိုသခင်ကိုကိုယ်တိုင်သိကျွမ်းသည်ကိုအဘယ်သို့သိရသနည်းဟုမူကားပညတ်တော်တို့ကိုစောင့်ရှောက်လျင်သိရသတည်းထိုသခင်ကိုငါသိ၏ဟုပညတ်တော်တို့ကိုမစောင့်ဘဲလျက်ဆိုသောသူသည်မှုသာကိုသုံးသောသူဖြစ်၍ထိုသူ၌သစ္စာမရှိထိုသခင်၏စကားတော်ကိုနားထောင်သောသူမည်သည်ကားဘုရားသခင်ကိုချစ်ခြင်းမေတ္တာနှင့်အမှန်ပြည့်စုံ၏ငါတို့သည်ထိုသခင်၌ရှိကြောင်းကိုထိုသို့အားဖြင့်သိရကြ၏ထိုသခင်၌ငါတည်၏ဟုဆိုသောသူသည်ထိုသခင်ကျင့်တော်မူသည်နည်းတူကျင့်ရမည်အငယ်9မှ17ချစ်သူတို့သင်တို့အားငါရေးထားသောပညတ်သည်ပညတ်သစ်မဟုတ်ရှေးဥစွာကပင်သင်တို့၌ရှိသောပညတ်ဟောင်းဖြစ်၏ပညတ်ဟောင်းကားရှေးဥစွာကပင်သင်တို့ကြားရသောဒေသနာတော်ဖြစ်၏တဖန်တုံပညတ်သစ်ကိုသင်တို့အားငါရေးထား၏ထိုသခင်အားဖြင့်၎င်းသင်တို့အားဖြင့်၎င်းအသစ်မှန်ပေ၏အကြောင်းမူကားမှောင်မိုက်ပျောက်လွင့်၍မှန်သောအလင်းသည်ထွန်းတောက်လျက်ရှိ၏မိမိညီအစ်ကိုမုန်းလျက်ပင်ငါသည်အလင်း၌ရှိ၏ဟုဆိုသောသူသည်ယခုတိုင်အောင်မှောင်မိုက်၌ရှိသေး၏မိမိညီအစ်ကိုချစ်သောသူသည်အလင်း၌တည်နေ၏ထိမိ၍လဲเสียအကြောင်းသည်ထိုသူ၌မရှိမိမိညီအစ်ကိုမုန်းသောသူသည်မှောင်မိုက်၌ရှိ၏မှောင်မိုက်၌ကျင်လည်သွားလာ၏မှောင်မိုက်ကြောင့်သူ၏မျက်စိမမြင်နိုင်သဖြင့်အဘယ်အရပ်သို့ကိုယ်တိုင်သွားသည်ကိုကိုမသိအငယ်7မှ19ချစ်သားတို့သင်တို့သည်ထိုသခင်၏နာမတော်အားဖြင့်အပြစ်များနှင့်ကင်းလွတ်သောကြောင့်သင်တို့အားငါရေး၍ပေးလိုက်၏အဘတို့သင်တို့သည်ရှေးဥစွာကပင်ရှိတော်မူသောသူကိုသိသောကြောင့်သင်တို့အားငါရေး၍ပေးလိုက်၏လူပြိုတို့သင်တို့သည်မာနကိုအောင်သောကြောင့်
သင်တို့အားငါရေး၍ပေးလိုက်၏။သူငယ်တို့သင်တို့သည်ခမည်းတော်ကိုသိသောကြောင့်သင်တို့အားငါရေး၍ပေးလိုက်၏။အဘတို့သင်တို့သည်ရှေးဥစွာကပင်ရှိတော်မူသောသူကိုသိသောကြောင့်သင်တို့အားငါရေး၍ပေးလိုက်ခဲ့ပြီ။လူပျိုတို့သင်တို့သည်ခွန်အားနှင့်ပြည့်စုံ၍ဘုရားသခင်၏နှုတ်ကပတ်တော်၌မှီဝဲစည်းကပ်သဖြင့်မာနကိုအောင်သောကြောင့်သင်တို့အားငါရေး၍ပေးလိုက်ခဲ့ပြီ။လောကကို၎င်းလောက၌ရှိသောအရာတို့ကို၎င်းမချစ်ကြနှင့်။လောကကိုချစ်သောသူမည်သည်ကားခမည်းတော်ကိုချစ်ခြင်းမေတ္တာမရှိ။လောက၌ရှိသမျှသောအရာတည်းဟူသောကိုယ်ကာယတပ်မက်ခြင်း၊မျက်စိတပ်မက်ခြင်း၊လောကီစည်းစိမ်၌ဝါကြွားခြင်းတို့သည်ခမည်းတော်နှင့်မစပ်ဆိုင်။လောကနှင့်သာစပ်ဆိုင်ကြ၏။လောကနှင့်လောကီတပ်မက်ခြင်းသည်ရွေ့သွားကွယ်ပျောက်တတ်၏။ဘုရားသခင်၏အလိုတော်နှင့်အညီကျင့်သောသူမူကားနိစ္စထာဝရတည်၏။ချစ်သားတို့ယခုကာလသည်နောက်ဆုံးသောကာလဖြစ်၏။ခရစ်တော်၏ရန်သူတည်းဟူသောအန္တိခရစ်ပေါ်လာကြောင်းကိုသင်တို့ကြားရသည်အတိုင်းယခုပင်အန္တိခရစ်အများရှိကြ၏။ထိုကြောင့်ယခုကာလသည်နောက်ဆုံးသောကာလဖြစ်သည်ကိုသိရ၏။ထိုသူတို့သည်ငါတို့ထံမှထွက်သွားကြ၏။သို့သော်လည်းအထက်ကငါတို့နှင့်မစပ်ဆိုင်ကြ။ငါတို့နှင့်စပ်ဆိုင်လျှင်ငါတို့နှင့်အတူနေကြလိမ့်မည်။ထိုသူအပေါင်းတို့သည်ငါတို့နှင့်မစပ်ဆိုင်ကြောင်းကိုထင်ရှားစေခြင်းငှါငါတို့ထံမှထွက်သွားကြ၏။သင်တို့သည်သန့်ရှင်းတော်မူသောဘုရား၏လက်မှဘိသိက်ကျေးဇူးတော်ကိုခံရ၍ခပ်သိမ်းသောအရာတို့ကိုသိကြ၏။သမ္မာတရားကိုသင်တို့မသိသောကြောင့်ငါရေး၍ပေးလိုက်သည်မဟုတ်။သင်တို့သည်သမ္မာတရားကို၎င်းမုသာရှိသမျှတို့သည်သမ္မာတရားနှင့်မစပ်ဆိုင်သည်ကို၎င်းသိသောကြောင့်ငါရေး၍ပေးလိုက်၏။မုသာကိုသုံးသောသူကားအဘယ်သူနည်း။ယေရှုသည်ခရစ်တော်မဟုတ်ဟုငြင်းပယ်သောသူဖြစ်သတည်း။ခမည်းတော်နှင့်သားတော်ကိုငြင်းပယ်သောသူသည်အန္တိခရစ်ဖြစ်၏။သားတော်ကိုငြင်းပယ်သောသူမည်သည်ကားခမည်းတော်ကိုမသိ။သားတော်ကိုဝန်ခံသောသူမည်သည်ကားခမည်းတော်ကိုသိ၏။ထိုကြောင့်သင်တို့သည်ရှေးဦးစွာကပင်ကြားရသောဒေသနာကိုသင်တို့၌တည်စေကြလော့။ထိုဒေသနာသည်သင်တို့၌တည်လျှင်သင်တို့သည်သားတော်၌၎င်းခမည်းတော်၌၎င်းတည်ရကြလိမ့်မည်။ငါတို့အားပေးတော်မူသောဂတိတော်မူကားထာဝရအသက်ကိုဝန်ခံတော်မူသောဂတိတော်ပေတည်း။သင်တို့ကိုလှည့်ဖြားသောသူတို့၏အကြောင်းကိုဤသို့သင်တို့အားငါရေး၍ပေးလိုက်၏။သို့သော်လည်းသန့်ရှင်းတော်မူသောဘုရား၏လက်မှသင်တို့ခံရသောဘိသိက်ကျေးဇူးတော်သည်သင်တို့၌ရှိသည်ဖြစ်၍အဘယ်သူမျှသင်တို့ကိုဆုံးမဩဝါဒပေးเสียအကြောင်းမရှိ။ထိုဘိသိက်ကျေးဇူးတော်သည်ဖြစ်ယောင်ဆောင်သည်မဟုတ်။အမှန်ဖြစ်လျက်ခပ်သိမ်းသောအရာတို့ကိုသင်တို့အားသွန်သင်တော်မူသည်အတိုင်းသင်တို့သည်သားတော်၌တည်နေကြလော့။ချစ်သားတို့သားတော်သည်ထင်ရှားပေါ်ထွန်းတော်မူသောအခါငါတို့သည်အထံတော်သို့ရောက်လျှင်ရဲရင့်ရသောအခွင့်ရှိ၍ရှက်ကြောက်ခြင်းနှင့်ကင်းလွတ်မည်အကြောင်းသားတော်၌တည်နေကြလော့။ဘုရားသခင်သည်ဖြောင့်မတ်တော်မူသည်ကိုသင်တို့သိလျှင်ဖြောင့်မတ်ခြင်းတရားကိုကျင့်သောသူမည်သည်ကားဘုရားသခင်ဖြစ်ပွားစေတော်မူသောသူဖြစ်သည်ကိုသိရကြ၏။ရှင်ယောဟန်ဩဝါဒစာပထမဆုံးခန်းကြီး3အငယ်1မှ3ဘုရားသခင်၏သားတော်ဟုခေါ်ဝေါ်ခြင်းအခွင့်ကိုငါတို့သည်ရမည်အကြောင်းဘုရားသခင်သည်ငါတို့ကိုအဘယ်မျှလောက်ချစ်တော်မူသည်ကိုကြည့်ရှုဆင်ခြင်ကြလော့။လောကီသားတို့သည်ဘုရားသခင်ကိုမသိသောကြောင့်ငါတို့ကိုလည်းမသိကြ။ချစ်သူတို့ယခုတွင်ငါတို့သည်ဘုရားသခင်၏သားဖြစ်ကြ၏။နောက်မှအဘယ်သို့သောသူဖြစ်မည်ဟုမထင်ရှားသေး။သို့သော်လည်းကိုယ်တော်သည်ထင်ရှားပေါ်ထွန်းတော်မူသောအခါငါတို့သည်ကိုယ်တော်နှင့်တူကြလတံ့ဟုငါတို့သိကြ၏။အကြောင်းမူကားကိုယ်တော်ဖြစ်တော်မူသည့်အတိုင်းငါတို့သည်မြင်ရကြလတံ့။ထိုသို့မြော်လင့်သောသူမည်သည်ကားကိုယ်တော်သန့်ရှင်းတော်မူသည်နည်းတူကိုသန့်ရှင်းစေတတ်၏။ဒုစရိုက်ကိုပြုသောသူမည်သည်ကားပညတ်တော်ကိုလွန်ကျူး၏။ဒုစရိုက်သည်ကားပညတ်တော်ကိုလွန်ကျူးခြင်းဖြစ်သတည်း။ကိုယ်တော်သည်ငါတို့၏အပြစ်များကိုဆောင်သွားခြင်းငှါထင်ရှားပေါ်ထွန်းတော်မူသည်ကိုသင်တို့သည်သိကြ၏။ကိုယ်တော်၌လည်းအပြစ်မရှိ။ကိုယ်တော်၌တည်နေသောသူမည်သည်ကားဒုစရိုက်ကိုမပြုတတ်။ဒုစရိုက်ကိုပြုတတ်သောသူမည်သည်ကား
ကိုယ်တော်ကိုမသိမမြင်ရသေးချစ်သားတို့သင်တို့ကိုအဘယ်သူမျှမလှည့်ပြားစေနှင့်အကျဉ်သူသည်ဖြောက်မှတ်ခြင်းတရားကိုကျင့်၏ကိုယ်တော်ဖြောက်မှတ်သည့်ဤသူထိုသူသည်ဖြောက်မှတ်ခြင်းရှိ၏မာနသည်ရှေးဥစွာမှဆ၍ဒုစရိုက်ကိုပြုသောသူဖြစ်သောကြောင့်အကျဉ်သူသည်ဒုစရိုက်ကိုပြု၏ထိုသူသည်မာနနှင့်ဆိုင်၏မာနအမှုတို့ကိုပယ်ဖြစ်ခြင်းငှာဘုရားသခင်သားတော်သည်ထင်ရှားပေါ်ထွန်းတော်မူ၏ဘုရားသခင်ဖြစ်ပွားစေတော်မူသောသူမိသည်ကားဒုစရိုက်ကိုမပြုတတ်အကြောင်းမူကားထိုသူ၌မျိုးစေ့တော်တည်လျက်ရှိ၏ထိုသူသည်ဘုရားသခင်ဖြစ်ပွားစေတော်မူသောသူဖြစ်သောကြောင့်ဒုစရိုက်ကိုမပြုနိုင်ထိုသို့သောလက္ခဏာအားဖြင့်ဘုရားသခင်၏သားတို့နှင့်မာန၏သားတို့သည်ထင်ရှားကြ၏ဖြောင့်မတ်ခြင်းတရားကိုမကျင့်သောသူမိမိညီကိုယ်ကိုမချစ်သောသူမည်သည်ကားဘုရားသခင်နှင့်မဆိုင်သင်တို့သည်ရှေးဥစွာကပင်ကြားရသောတရားစကားဟုမူကားမာနနှင့်ဆိုင်၍မိမိညီကိုတတ်သောကာဣနကဲ့သို့မဟုတ်ငါတို့သည်အချင်းချင်းချစ်ရကြမည်ဟုလာသည်ကာဣနသည်မိမိညီကိုအဘယ်ကြောင့်တတ်သနည်းဟုမူကားမိမိအကျင့်သည်ဆိုးယုတ်၍ညီ၏အကျင့်သည်ဖြောင့်မတ်သည်အငယ်73မှ79ညီကိုတို့လောကီသားတို့သည်တင်တို့ကိုမုန်းတော်လဲအံ့ဩခြင်းမရှိကြနှင့်ငါတို့သည်ညီကိုချင်းတို့ကိုချစ်သောကြောင့်တေခြင်းမှအသက်ရှင်ခြင်းသို့ကူးမြောက်သည်ကိုသိရကြ၏မိမိညီကိုကိုမချစ်သောသူသည်တေခြင်း၌တည်၏မိမိညီကိုကိုမုန်းသောသူမည်သည်ကားလူအသက်ကိုတတ်သောသူဖြစ်၏လူအသက်ကိုတတ်သောသူဇုံတယောက်မျှထာဝရအသက်မတည်သည်ကိုသင်တို့သိကြ၏ခရစ်တော်သည်ငါတို့အဖို့လွန်ငါအသက်တော်ကိုစွန့်တော်မူသည့်အရာကိုငါတို့သည်ထောက်၍မေတ္တာတော်ကိုသိရကြပြီငါတို့သည်လည်းညီကိုချင်းတို့အဖို့လွန်ငါအသက်ကိုစွန့်ရကြ၏အချင်းသူသည်လောကီစည်းစိမ်ဥစ္စာရှိလျက်ပင်မိမိညီကိုဆင်းရဲခြင်းကိုမြင်၍တနာခြင်းကရုဏာစိတ်ကိုချုပ်တီး၏ထိုသူ၌ဘုရားသခင်မေတ္တာတော်သည်အဘယ်သို့တည်မည်နည်းအငယ်18မှ24ချစ်သားတို့ငါတို့သည်စကားပြောကာမျှအားဖြင့်သာမချစ်ဘဲစိတ်ပါကိုယ်ရောက်ဧကန်အမှန်ချစ်ကြကုန်အံ့ထိုတို့ချစ်လျင်ကိုယ်တိုင်တမာတရားနှင့်ဆိုင်သည်ကိုသိရ၍ဘုရားသခင်ရှေ့တော်၌ကိုယ်စိတ်နှလုံးကိုတက်တာစေကြလိမ့်မည်အကြောင်းမူကားကိုယ်စိတ်နှလုံးသည်ကိုအပြစ်တင်လျင်ဘုရားသခင်သည်ငါတို့၏စိတ်နှလုံးထက်သာ၍ကြီးမြတ်သည်ဖြစ်၍အလုံးစုံတို့ကိုတည်တော်မူသည်ကိုငါတို့သိကြ၏ချစ်သူတို့ကိုယ်စိတ်နှလုံးသည်ကိုအပြစ်မတင်လျင်ဘုရားသခင်ရှေ့တော်၌ရဲရင့်သောအခွင့်ရှိကြ၏ငါတို့သည်ပညတ်တော်တို့ကိုစောင့်ရှောက်၍နှစ်သက်တော်မူသောအကျင့်တို့ကိုကျင့်သောကြောင့်ဆုတောင်းသမျှတို့ကိုဘုရားသခင်ထံတော်မှရကြ၏ဘုရားသခင်ပညတ်တော်ဟူမူကားသားတော်ယေရှုခရစ်ကိုယုံကြည်ရမည်သားတော်ပညတ်တော်မူသည့်အတိုင်းအချင်းချင်းချစ်ရမည်ဟုသောပညတ်တော်ပေတည်းပညတ်တော်တို့ကိုစောင့်သောသူသည်ဘုရားသခင်၌တည်၏ထိုသူ၌လည်းဘုရားသခင်တည်တော်မူ၏ငါတို့အားပေးတော်မူသောဝိညာဉ်တော်ကိုငါတို့သည်အမိပြု၍ဘုရားသခင်သည်ငါတို့၌တည်တော်မူသည်ကိုသိရကြ၏ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး4အငယ်1မှ6ချစ်သူတို့ခတ်သိမ်းသောစိတ်ဝိညာဉ်တို့ကိုမယုံကြနှင့်စိတ်ဝိညာဉ်တို့သည်ဘုရားသခင်နှင့်ဆက်ဆိုင်သည်မဆက်ဆိုင်သည်ကိုစုံစမ်းကြလော့အကြောင်းမူကားမိစ္ဆာပရောဖက်အများတို့သည်ဤလောကသို့သွားကြပြီဘုရားသခင်၏ဝိညာဉ်တော်ကိုအဘယ်သို့သိနိုင်သနည်းဟုမူကားလူစားတိအားဖြင့်ကြွလာတော်မူသောယေရှုခရစ်ကိုဝန်ခံသောဝိညာဉ်မည်သည်ကားဘုရားသခင်နှင့်ဆက်ဆိုင်၏လူစားတိအားဖြင့်ကြွလာတော်မူသောယေရှုခရစ်ကိုဝန်မခံသောဝိညာဉ်မည်သည်ကားဘုရားသခင်နှင့်မဆက်ဆိုင်ထိုသို့သောဝိညာဉ်ကားသင်တို့သည်ကြားခဲ့ပြီးသည့်အတိုင်းဤလောကသို့လာမည်ဖြစ်၍ယခုပင်လာလျက်ရှိသောအန္တိခရစ်၏ဝိညာဉ်ဖြစ်၏ချစ်သားတို့သင်တို့သည်ဘုရားသခင်နှင့်ဆက်ဆိုင်ကြ၏ထိုသူတို့ကိုလည်းအောင်ကြပြီအကြောင်းမူကားသင်တို့ဘက်၌ရှိသောသူသည်လောကဘက်၌ရှိသောသူထက်သာ၍ကြီးတော်မူ၏ထိုသူတို့သည်လောကနှင့်ဆက်ဆိုင်သောကြောင့်လောကီအကြောင်းအရာကိုပြောတတ်ကြ၏လောကီသားတို့သည်လည်းသူတို့စကားကိုနားထောင်တတ်ကြ၏ငါတို့မူကားဘုရားသခင်နှင့်ဆက်ဆိုင်ကြ၏ဘုရားသခင်ကိုသိသောသူသည်ငါတို့စကားကိုနားထောင်တတ်၏ဘုရားသခင်နှင့်မဆက်ဆိုင်သောသူသည်ငါတို့စကားကိုနားမထောင်တတ်ထိုအရာကိုငါတို့သည်ထောက်၍တမန်ဝိညာဉ်ကို၎င်းမိစ္ဆာဝိညာဉ်၎င်းသိရကြ၏
ချစ်သူတို့ငါတို့သည်အချင်းချင်းချစ်ကြကုန်အံ့အကြောင်းမူကားချစ်ချင်းမေတ္တာသည်ဘုရားသခင်နှင့်ဆက်ဆိုင်၏ချစ်တတ်သောသူမည်သည်ကားဘုရားသခင်ဖြစ်ပွားစေတော်မူသောသူဖြစ်၏ဘုရားသခင်ကိုတည်သောသူလည်းဖြစ်၏ချစ်ချင်းမရှိသောသူသည်ဘုရားသခင်ကိုမတည်အကြောင်းမူကားဘုရားသခင်သည်ချစ်ချင်းမေတ္တာဖြစ်တော်မူ၏သားတော်အားဖြင့်ငါတို့သည်အသက်ရှင်စေခြင်းငှာဘုရားသခင်သည်တပါးတည်းသောသားတော်ကိုဤလောကသို့ဆေလွတ်တော်မူသောအရာ၌ငါတို့ကိုချစ်တော်မူသောမေတ္တာသည်ထင်ရှားလျက်ရှိ၏ငါတို့သည်ဘုရားသခင်ကိုချစ်ကြသည်ဟုမဆိုဘုရားသခင်သည်ငါတို့ကိုချစ်၍ငါတို့၏အပြစ်ဖြေစရာအကြောင်းဖြစ်စေခြင်းငှာသားတော်ကိုဆေလွတ်တော်မူသောအရာ၌ချစ်ချင်းမေတ္တာရှိ၏ချစ်သူတို့ဘုရားသခင်သည်ငါတို့ကိုဤမျှလောက်ချစ်တော်မူသည်မှန်လျင်ငါတို့သည်လည်းအချင်းချင်းချစ်ရကြမည်ဘုရားသခင်ကိုအဘယ်သူမျှမမြင်စဘူးသို့တော်လည်းအချင်းချင်းချစ်ကြလျင်ဘုရားသခင်သည်ငါတို့၌တည်တော်မူ၍ငါတို့သည်ချစ်ချင်းမေတ္တာတော်နှင့်ပြည့်စုံလျက်ရှိကြ၏ဘုရားသခင်သည်ဝိညာဉ်တော်၏ကျေးဇူးကိုငါတို့အားပေးတော်မူသောကြောင့်ငါတို့သည်ဘုရားသခင်၌တည်သူကို၎င်းဘုရားသခင်သည်ငါတို့၌တည်တော်မူသည်ကို၎င်းသိရကြ၏လောကီသားတို့ကိုကယ်တင်သောသခင်ဖြစ်စေခြင်းငှာခမည်းတော်သည်သားတို့ကိုဆေလွတ်တော်မူသည်ကိုငါတို့သည်သိမြင်၍သက်သေခံကြ၏ယေရှုသည်ဘုရားသခင်သားတော်ဖြစ်တော်မူသည်ကိုဝန်ခံသောသူမည်သည်ကားဘုရားသခင်၌တည်၏ဘုရားသခင်သည်လည်းထိုသူ၌တည်တော်မူ၏ဘုရားသခင်သည်ငါတို့ကိုချစ်တော်မူခြင်းမေတ္တာကိုငါတို့သည်သိ၍ယုံကြည်ကြ၏ဘုရားသခင်သည်ချစ်ချင်းမေတ္တာဖြစ်တော်မူ၏ချစ်ချင်းမေတ္တာ၌တည်သောသူသည်ဘုရားသခင်၌တည်၏ဘုရားသခင်သည်လည်းထိုသူ၌တည်တော်မူ၏ထိုသို့ငါတို့သည်ချစ်ချင်းမေတ္တာနှင့်ပြည့်စုံသောအားဖြင့်တရားဆုံးဖြတ်တော်မူသောနေ့၌ရဲရင့်ရသောအခွင့်ရှိကြလိမ့်မည်အကြောင်းမူကားငါတို့သည်ကိုယ်တော်ဤနီးတူဤလောက၌ဖြစ်ကြ၏ချစ်ချင်းမေတ္တာသည်ကြောက်ချင်းတံဝေကနှင့်မပေါင်းနိုင်ရတံဝေကသည်ပူပန်ခြင်းဝေဒနာကိုဖြစ်စေသောကြောင့်စုံလင်သောမေတ္တာသည်တံဝေကကိုပယ်ရှားတတ်၏တံဝေကရှိသောသူသည်မေတ္တာနှင့်မပြည့်စုံသေးဘုရားသခင်သည်ငါတို့ကိုရှေးဥစွာချစ်တော်မူသောကြောင့်ငါတို့သည်ဘုရားသခင်ကိုချစ်ကြ၏တစုံတယောက်သောသူကငါသည်ဘုရားသခင်ကိုချစ်၏ဟုဆိုလျက်ပင်မိမိညီကိုကိုမုန်းလျင်ထိုသူသည်မှုသာကိုတုံးသောသူဖြစ်၏မိမိမြင်ရသောမိမိညီကိုကိုမချစ်လျင်မမြင်သေးသောဘုရားသခင်ကိုအဘယ်သို့ချစ်နိုင်မည်နည်းဘုရားသခင်ကိုချစ်သောသူသည်မိမိညီကိုကိုချစ်ရမည်ဟုသောပညတ်တော်ကိုငါတို့သည်ခရစ်တော်ထံ၌ခံရကြပြီရှင်ယောဟန်ဩရစာပထမဆုံးခန်းကြီး9အငယ်1မှ5ယေရှုသည်ခရစ်တော်ဖြစ်တော်မူသည်ကိုယုံကြည်သောသူမည်ဒီကားဘုရားသခင်ဖြစ်ပွားစေတော်မူသောသူဖြစ်၏အဖကိုချစ်သောသူသည်သားကိုလည်းချစ်တတ်သည်နှင့်ညီငါတို့သည်ဘုရားသခင်ကိုချစ်၍ပညတ်တော်တို့ကိုစောင့်ကြလျင်ဘုရားသခင်၏သားတို့ကိုချစ်ကြသည်ကိုငါတို့သိရကြ၏ပညတ်တော်တို့ကိုစောင့်ခြင်းအရာသည်ဘုရားသခင်ကိုချစ်ရရောက်၏ပညတ်တော်တို့ကိုစောင့်ခဲသည်မဟုတ်ဘုရားသခင်၏သားဖြစ်သောသူမည်ဒီကားလောကကိုအောင်တတ်၏လောကကိုအောင်ခြင်းအကြောင်းမူကားငါတို့၏ယုံကြည်ခြင်းပေတည်းယေရှုခရစ်သည်ဘုရားသခင်၏သားတော်ဖြစ်သည်ကိုယုံကြည်သောသူမှတပါးအဘယ်သူသည်လောကကိုအောင်နိုင်သနည်းအငယ်6မှ7ထိုသခင်ကရေအားဖြင့်၎င်းအသွေးအားဖြင့်၎င်းကြွလာသောသူတည်းဟုသောယေရှုခရစ်တော်ပေတည်းရေအားဖြင့်သာမဟုတ်ရေအားဖြင့်၎င်းအသွေးအားဖြင့်၎င်းကြွလာတော်မူ၏သက်သေခံဟုမူကားဝိညာဉ်တော်သည်တမန်တရားဖြစ်၍သက်သေခံတော်မူ၏တို့ဖြစ်လျင်ကောင်းကင်ဘုံ၌ခမည်းတော်တပါးနှုတ်ကပတ်တော်တပါးတန်ရှင်းသောဝိညာဉ်တော်တပါးသက်သေခံသုံးပါးရှိ၍ထိုသုံးပါးတို့သည်တလုံးတဝါကြီးဖြစ်တော်မူ၏မြေကြီးပေါ်၌လည်းဝိညာဉ်တော်တပါးရေတပါးအသွေးတပါးသက်သေခံသုံးပါးရှိ၍ထိုသုံးပါးတို့သည်တညီတညွတ်တည်းဖြစ်ကြ၏လူ၏သက်သေကိုယုံရလျင်ဘုရားသခင်၏သက်သေတော်ကိုတာ၍ယုံပွေရာအကြောင်းရှိ၏ယခုဆိုခဲ့ပြီးသောသက်သေကားဘုရားသခင်သည်မိမိသားတို့၏အကြောင်းကိုသက်သေခံတော်မူချက်ဖြစ်သည်ဘုရားသခင်၏သားတော်ကိုယုံကြည်သောသူသည်မိမိအထဲ၌ထိုသက်သေကိုရ၏ဘုရားသခင်ကိုမယုံကြည်သောသူမူကားဘုရားသခင်ကိုမှုသာအပြစ်တင်၏
အဘယ်သို့နည်းဟုမူကားဘုရားသခင်သည်မိမိသားတော်၏အကြောင်းမှသက်သေခံတော်မူသောစကားတော်ကိုထိုသူသည်မယုံဘဲနေ၏သက်သေခံတော်မူချက်ဟုမူကားဘုရားသခင်သည်ငါတို့အားထာဝရအသက်ကိုပေးတော်မူ၍ထိုအသက်သည်လည်းသားတော်၌ပါ၏သားတော်ကိုရသောသူသည်အသက်ကိုရ၏ဘုရားသခင်သားတော်ကိုမရသောသူမူကားအသက်ကိုမရအငယ်73မှ21ဘုရားသခင်သားတော်ကိုယုံကြည်သောသင်တို့သည်ထာဝရအသက်ကိုကိုယ်တိုင်ရသည်ဟုသိစေခြင်းငှာဤအများကိုသင်တို့အားငါရေး၍ပေးလိုက်၏ငါတို့သည်ဘုရားသခင်ထံတော်၌ရဲရင်ခြင်းအကြောင်းဟုမူကားငါတို့သည်အလိုတော်နှင့်အညီတစုံတစ်ခုသောဆုကိုတောင်းလျှင်ဘုရားသခင်သည်နားထောင်တော်မူ၏ဆုတောင်းသမျှသောစကားတို့ကိုနားထောင်တော်မူသည်ကိုငါတို့သိလျှင်အထံတော်၌တောင်းသောဆုတို့ကိုရမည်ဟုသိရကြ၏ညီကိုချင်းသည်တေပြစ်မသင့်သောဒုစရိုက်ကိုပြုမိသည်ကိုတစုံတယောက်သောသူသည်မြင်လျှင်ထိုသူသည်ဆုတောင်းရမည်တေပြစ်ကိုမပြုသောသူတို့အဖို့လွန်ကဘုရားသခင်သည်သူတို့အားအသက်ကိုပေးတော်မူမည်တေပြစ်သင့်သောဒုစရိုက်ရှိ၏ထိုဒုစရိုက်အပြစ်ကိုလွတ်စေခြင်းငှာဆုတောင်းရမည်ဟုငါမဆိုမတရားသောအမှုမည်သည်ကားဒုစရိုက်ဖြစ်၏သို့တော်လည်းတေပြစ်မသင့်သောဒုစရိုက်ရှိ၏ဘုရားသခင်သားဖြစ်သမျှသောသူတို့သည်ဒုစရိုက်ကိုမပြုတတ်သည်ကိုငါတို့သိကြ၏ဘုရားသခင်ဖြစ်ပွားစေတော်မူသောသူသည်မိမိကိုမိမိစောင့်ရှောက်သဖြင့်မာနသည်ထိုသူကိုမထိမခိုက်နိုင်ရာငါတို့သည်ဘုရားသခင်နှင့်ဆက်ဆိုင်သည်ကို၎င်းလောကီသားအပေါင်းတို့သည်မာန၏လက်၌ရှိကြသည်ကို၎င်းငါတို့သိကြ၏ဘုရားသခင်သားတော်သည်ကြွလာ၍မှန်သောဘုရားသခင်ကိုတည်သောဉာဏ်ကိုငါတို့အားပေးတော်မူသည်ကိုလည်းငါတို့သိကြ၏မှန်သောဘုရားသခင်၌၎င်းသားတော်ယေရှုခရစ်၌၎င်းငါတို့သည်တည်လျက်ရှိကြ၏ထိုသူသည်မှန်သောဘုရားသခင်ဖြစ်တော်မူ၏ထာဝရအသက်လည်းဖြစ်တော်မူ၏ချစ်သားတို့ယုတ်တုစင်တုကိုကျင်ဆောင်ကြလော့ရှင်ယောဟန်ဩဝါဒစာပထမဆောင်ပြီး၏